69နှစ်မြောက်ရှမ်းပြည်နယ်မြို့သားနေထိမ့်မတ်ကျင်ညာချက်မှာတော့အစိုးရအသစ်ကိုကြိုးဆိုတယ်လို့ရှမ်းပြည်တပ်မတော်တောင်ပိုင်းကဖော်ပြထားပါတယ်။ရှမ်းပြည်တပ်မတော်တောင်ပိုင်းအနေနဲ့တပြည်လုံးပြစ်ခတ်ရစဲရေးသဘောတူညီမှုတွေပေါ်အခိုင်အမာရည်တည်သွားမှာဖြစ်ပြီးတော့အစိုးရအသစ်ရဲ့ငြိမ်းချမ်းလုပ်ငန်းစဉ်ကိုစောင့်ကြည့်သွားမယ်လို့လည်းဒီကနေ့မှကြားရောက်တဲ့69နှစ်မြောက်ရှမ်းမြို့သားနေမှာထုတ်ပြန်လိုက်ပါတယ်။ရှမ်းတပ်မတော်တောင်ပိုင်းဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရွတ်ဆက်ကတော့ပြည်သူတွေလူလာတဲ့အစိုးရကိုစောင့်ကြည့်ပါလို့လည်းပြောဆိုသွားပါတယ်။เมื่อเหล่านี้ไล่มาหลวงบองจึงอันคนเมืองเลือกตั้งขึ้นมาแล้วอันข้าวองซานจูจีเราส่งนี่ในป้าหลู่ราก็รอจีนี่มาส่วนจันโนรุดองซานจูจีก้องสามุเอามาปีดูเรือล่าเร่กี่ก้องสามุอะไรคุณเลชิเชนมาอันนายลาบีจำเราปีดูมาดองซานจูจีก้องสามุดีแต่ละเมื่อสุยาเตียปีดูเรือล่าเร่กี่ก้องสามุอะไรลงมันลงสองเลชิเชนมาอันนายลาบีลงตัวเอทอกเราส่งกันท่าเร่ส่งจีจ้าบ้าဒါအပြင် NLD ကအခုချိန်မှာအစိုးရဖွဲ့နိုင်တဲ့ပါတီတစ်ခုဖြစ်ပြီးတော့ပြည်သူအတွက်ဘလို့အကျိုးဆောင်သွားမလဲနိုင်ငံကိုဘလို့ပြောင်းလဲအောင်လုပ်မလဲဆိုတာကိုပြည်သူတွေကစောင့်ကြည့်နေလို့လဲဆိုထားပါတယ်။ရှမ်းပြည်နယ်မြို့သားနေခန္ဓာကိုရှမ်းပြည်တပ်မတော်တောင်ပိုင်းဌာနချုပ်ဖြစ်တဲ့ဘိုင်တန်လမ်းမှာကျင်းပခဲ့ပါတယ်။ဒီနေ့ထူးခြားချက်ကတော့တပြည်လုံးပြည်ခက်ရဲ့စေရေးသဘောတူစာချုပ်ချုပ်ဆိုပြီးမှပထမအဆုံးကျင်းပတာဖြစ်သလိုပြည်တွင်းနိုင်ငံရေးပြောင်းလဲကာလနဲ့လည်းတိုက်ဆိုင်နေပါတယ်။ဆေးပြခန္ဓာမှာတန့်ရရာပေါင်းများစွာပါဝင်ပြီးတော့ဒီနေ့အခမ်းအနားကိုအထူးသဖြင့်ရှမ်းတောင်ပိုင်းဒေသကပြည်သက်တွေအင်အားထောင်ထဲချပြီးတော့တက်ရောက်လာပါတယ်ခင်ဗျာ။